เออไอ้เพ่งก้องสัตดาหนีได้กองนี่กูตาแกยาลูกก็ได้กระดิ่งนี่ตายซะแล้วเนี่ยกันเยปูจุกจี้กะตาเย้ๆตอกฉินติโลให้หอบอีรอตะดิปี้สกาပြောจ่าเดตาใต้ก้องเนี่ยบ่เนาะนายแลเล้ดีจ่านายแลเล้ดีจ่าနောက်တစ်ခုကတိတ်ကောင်းတဲ့တဲ့အရန်အရန်ကောင်းတဲ့တဲ့အဲ့ဒါကဘာလဲဆိုရင်အမေရိကန်ရဲ့ဖိအားကြောင့်ဘင်္ဂလားဒေ့အစိုးရရဲ့ဘဏ်မှာအတ်ထားတဲ့မင်းအွန်လိုင်းပိုင်တဲ့အမေရိကန်ဒေါ်လာ 1.3 သန်းကိုပိတ်ချလိုက်တယ်ကဲဝန်ဒါဆိုင်အမေရိကန်ဒေါ်လာ 1.3 သန်းဆိုတော့ 13 သိန်းပေါ့ဗျာအမေရိကန်ဒေါ်လာ 13 သိန်းအမေရိကန်ဒေါ်လာ 13 သိန်းကိုအခုမင်းအွန်လိုင်းရဲ့ဘဏ်ကဘင်္ဂလားဒေ့မှာတွားပြီးတော့အတ်ထားတာထားထားတာအဲ့ဒါကိုအမေရိကန်ကဘင်္ဂလားဒေ့ကိုအကူအညီတောင်းပြီးတော့အဲ့ဒီမင်းအွန်လိုင်းတို့ပိုင်တဲ့အမေရိကန်ဒေါ်လာ 13 သိန်းကိုပိတ်လိုက်တယ်အဲ့တော့မင်းအွန်လိုင်းတို့ခွေးဖြစ်သွားပြီစင်ကာပူမှာရှိတဲ့ဘဏ်အကောင့်တွေအပိတ်ခံရတယ် AMI လေးချောင်းလိုက်ရဲ့ဘဏ်အကောင့်တွေအပိတ်ခံရတယ်ပြီးတော့ဒေါ်လာ3နဲ့အကောက်တွေပိတ်ခံရတယ်အခုလည်းပဲဘင်္ဂလားဒေ့မှာရှိတဲ့အမေရိကန်ဒေါ်လာ 13 သိန်းအပိတ်ခံလိုက်ရပြီဆိုတော့ဝမ်းသာစရာကောင်းလိုက်တာဗျာအမေရိကန်ဒေါ်လာ 13 သိန်းမင်းအောင်လိုင်းကအခုလိုအချိန်မှာဒေါ်လာပြက်ဒေါ်လာငတ်နေတဲ့ခေတ်သစ်အပရိမြင့်ဒေါ်လာစာတထောင်စာကရီ80သတိသားလိုပဲနေသိညာစဉ်တထောင်သားဖြစ်နေတဲ့တကက်တော်သာခန့်ခန့်တန်တန်ကြီးနဲ့ကိုဓမြတိုက်စာလူစာညှစ်စာနေတဲ့တရောင်းစာအခုအဲ့တရောင်းစာကြီးမင်းအွန်လိုင်းတို့အဖွဲပိုင်တဲ့ဘင်္ဂလားဒေ့မှာရှိတဲ့အမေရိကန်ဒေါ်လာ 13 သိန်းကိုအခုအသိမ်းခံလိုက်ရပြီပျော်စရာကြီးဗျာတကယ်ဆိုရင်အဲ့ဒီပတ်စံတွေကလက်နက်ခဲရမီးကြောက်ကြီးစံလေရင်စီတွေဝယ်ပြီးပြည်သူကိုတတ်မှာအခုတော့ပတ်စံ 13 သိန်းအမေရိကန်ဒေါ်လာ 13 သိန်းမရောက်နိုင်လို့ထုတ်လို့မရတော့လကားဖြစ်သွားပြီနောက်တစ်ခုကအခုမရောက်နိုင်ကဘာပြောလဲဆိုတော့နေရာဒေသအများစုမှာတဲ့နိုင်ငံကြီးစီးပွားရေးလုံခြုံရေးတည်ငြိမ်အောင်လုပ်နိုင်ပြီလို့မင်းအွန်လိုင်းကဒီကနေ့ပြောကြလိုက်တယ်နိုင်ငံကြီးစီးပွားရေးလုံခြုံရေးတွေကိုလုံနိုင်သွားပြီဆိုပြီးတော့မင်းအွန်လိုင်းကဒီကနေ့ပြောကြတယ်ကဲအဲ့ဒီမှာသူပထမဆုံးပြောတဲ့နိုင်ငံကြီးဟုတ်တယ်နိုင်ငံရေးကိုတူတိမ်ညာအောင်လုပ်နိုင်သွားပြီဒီတိုင်းပြည်ကြီးမှာစစ်ခွေးတွေမရှိမှနိုင်ငံရေးကတည်ငြိမ်ပါလိအေးချမ်းပါလိအခုစစ်ခွေးတွေမရှိတော့တဲ့အတွက်ကြောင့်ဟုတ်တယ်တော်တော်များများတည်ငြိမ်လာပြီတော်တော်များများအေးချမ်းလာပြီအခု PDF တွေတိုင်းရင်းသားလက်နက်ကိုင်တွေကတနိုင်ငံလုံးကို3ပုံကို2ပုံနီးပါစိုးမိုးထားတယ်လွှမ်းမိုးထားတဲ့အတွက်ကြောင့်နိုင်ငံဟာတော်တော်လေးကိုတည်ငြိမ်လာတယ်တော်တော်လေးကိုအေးချမ်းလာတယ်ဒီတိုင်းပြည်ကြီးမှာစစ်ခွေးတွေရှိနေသမျှကာလပတ်လုံးဟာဟိုဘုံတို့ခေါင်းပြအောင်ဘယ်သူမှအိတ်လို့မရဘူးတည်ငြိမ်အေးချမ်းမှာမဟုတ်ဘူးစစ်ခွေးတွေမရှိမှသာတည်ငြိမ်မှာဒါကြောင့်အခုမင်းအရိုင်းစစ်တဲ့စစ်ခွေးတွေတနိုင်ငံလုံးအတိုင်းတာနေတဲ့3ပုံ2ပုံမရတော့ဘူးသူတို့ပိုင်ဆိုင်တာဆိုတော့တပုံလောက်ပဲရှိတော့တယ်
အဲ့တော့နိုင်ငံတည်ငြိမ်အေးချမ်းလာပြီဆိုတာဟုတ်တယ်ဟုတ်တယ်ဘာကြောင့်အေးချမ်းလာလဲဆို PDF တွေတိုင်းသားလက်နက်ကိုင်တွေကြောင့်စစ်ခွေးတွေကိုမောင်းထုတ်နိုင်လာတဲ့အတွက်ကြောင့်စစ်ခွေးတွေကိုအသေးထွက်အရှင်ထွက်မသိမရှင်ထွက်တည်ဖြစ်အောင်ခွေးပြေးဝပြေးဖြစ်အောင်မောင်းထုတ်နိုင်တဲ့အတွက်ကြောင့်ဘုံတို့နိုင်ငံတည်ငြိမ်လာပြီအေးချမ်းလာပြီဟုတ်တယ်နောက်တစ်ခုကစီးပွားရေးနောက်တော့နန်းကြီးထုတ်မာရဝိဇ္ဇာဘုရားကြီးကိုတဲအခုဘုရားကြီးမှာအလှငွေတွေကောက်ခံဝင်ကြီးတွေကောက်ခံနော်ပုံမြင်လို့ပြောရရင်တော့မြောက်ပြဆန်တောင်းပေါ့ဘုရားပြပဆန်တောင်းပေါ့အဲ့တော့အဲ့ဒါကိုပဲစီပွားရေးကောင်းနေစဉ်းစားကြည့်ရွှေစည်းတွေတခါမှမကြဘူးတဲ့ရွှေစည်းတွေနောက်ရောင်းငွေစည်းတွေနောက်ဗတ်စည်းတွေဒေါ်လာစည်းတွေနောက်ကုန်စည်းနှုန်းတွေအကုန်လုံးမိုးပြန်ပူပေါင်းကြီးလိုပဲခေါင်ခိုက်နေတာပဲအဲ့ဒါကိုစီးပွားရေးတွေတော်တော်ကောင်းလာတယ်တူကိုယ်တိုင်ကိုတရောင်းသာဖြစ်နေတာကိုစီးပွားရေးတွေတော်တော်ကောင်းလာတယ်တနိုင်ငံလုံးတိုင်းတန်နဲ့မကြည့်နဲ့တူကိုယ်တိုင်ကိုတရောင်းသာဖြစ်နေတယ်ရွှေဆိုင်ပါရှင်တွေကိုဖမ်းတယ်ရွှေကုန်တွေတွေကိုဖမ်းတယ်ငွေညှစ်တယ်ငွေလုံငန်းရှင်တွေကိုလိုင်စင်တွေပိတ်သိမ်းတယ်ဖမ်းတယ်ငွေညှစ်တယ်ခရိုနီတွေကိုဖမ်းတယ်ငွေညှစ်တယ်ပိုင်ဆိုင်မှုတွေသိမ်းတယ်နောက်ပြည်သူတွေရှိကစားတော့ခွန်ပါမကြံအကုန်ကောက်ခိုင်းပြီးတော့ငွေညှစ်တယ်အဲဒီလိုသူကိုယ်တိုင်ကခိုးစားဖွက်စားဓမြတိုက်စားနေရတဲ့အဆင့်ရောက်တာကိုစီးပွားရေးကောင်းလာတယ်နောက်တစ်ခုကလုံချိုကြီးတွေလည်းပဲတည်ငြိမ်အေးချမ်းလာပြီကောင်းလာပြီတဲ့အာနာသိမ့်ပြီးနှစ်နှစ်နဲ့ရှစ်လမှာထောင်ထဲမှာရှိတဲ့ခိုးဆိုးလူနိုင်တွေအကုန်လွတ်စစ်ခွေးတွေနဲ့ပေါင်းရဲခွေးတွေနဲ့ပေါင်းမဘာသာတွေနဲ့ပေါင်းချက်ဖွတ်တွေနဲ့ပေါင်းဥဇော်ရီတွေနဲ့ပေါင်းသွေးတောက်တွေနဲ့ပေါင်းပြီးတော့ပြည်သူလူထုကိုတက်ဖြတ်ဟိုတနေ့ကပဲမုံရွာမှာတပြူစောထီးတွေကပကြီးတွေကိုတက်လိုက်တာဝိကန်ဒီဘောကန်ဒီဘာကြီးတဲ့တွေခင်ဗျာတည်သွားရှာတယ်အဲဒီလိုအပြစ်မဲ့ပြီးသူတွေဒီစစ်ခွေးတွေရဲ့ခိုးဆိုးလူရက်ဓမြတိုက်တက်ဖြတ်တဲ့အကြမ်းဖက်တဲ့ဘေးအန္တရာယ်ကြောင့်တနေ့တနေ့တည်လိုက်တာတည်လိုက်တာပြီးတော့တနေ့တနေ့မီးရှို့ခံရလိုက်တာတနေ့တနေ့ဘိုးလူစားနဲ့ထိုးခံရတာတနေ့တနေ့တက်ဖြတ်ခံရတာတနိုင်ငံလုံးပြောင်းနေပါမကြံတော့တဏ္ဍာငလုံးပြာဖြစ်နေပြီတဏ္ဍာငလုံးမိโกတလူလူနဲ့ပြာဖြစ်နေပြီမသိရင်မြန်မာနိုင်ငံဟာမိသိန်းကြိုဆက်ကြီးလို့ဖြစ်နေပြီနေ့စဉ်နေ့တိုင်းဒီမိသိန်းကြိုဆက်ကြီးတွေကမိโกခေါင်းနိုင်ကြီးတွေကမိโกတလူလူထွက်မြန်မာပြည်သူတွေဖန်ခံတက်ခံနေဆက်ခံမိရှုတက်ဖြတ်ဒီမီးသင်းကြိုဆက်ကြီးတွေကမိဂိုးတလူလူထွက်မြန်မာနိုင်ငံကြီးကမီးသင်းကြိုဆက်ကြီးကြတာပြပုံကြီးလို့ဖြစ်တော့အေးလေတနိုင်ငံလုံးမီးရှို့တက်ဖြတ်နေမှာတော့အေးချမ်းနေပြီပေါ့သူကပြည်သူမရှိလေကောင်းနေတယ်မင်းအောင်လည်းကပြည်သူမရှိလေကောင်းနေဒီနိုင်ငံကြီးနဲ့သူ့မိသားစုနဲ့ကြံ့ရပြီဒီနိုင်ငံကြီးထဲမှာတင်ရဇာတ်တွေအများကြီးတယ်ရောင်းစားမယ်သူမိသားစုပဲချမ်းသာဘလူတတိငတိမာရင်ပြီးတော့ရတယ်အဲ့တော့အာနာယုအကျင့်မဲ့စစ်ခွေးဝဲစားစစ်မိတ်စာမဲအောင်လိုက်ပြည်သူတွေတက်ဖြတ်မိရှုလို့ကုံတော့အေးချမ်းနေပြီလို့သူထင်တာအဲ့တော့ဘုန်းဘုန်းတို့ပြည်သူတွေစဉ်းစားကြည့်ကနေ့စဉ်နေ့တိုင်းသတင်းတွေက share သတင်းတွေကြီးပဲတကယ်အကောင်းဆုံးအကောင်းဆုံးသတင်းတွေကြီးပဲအဲဒီလိုအကောင်းဆုံးအကောင်းဆုံးသတင်းတွေဖြစ်အောင်ဘုန်းတို့ပြည်သူတွေကဘဝတွေအသက်တွေမိသားစုတွေအိမ်တွေချွေးနေစာတွေပင်ပန်းမှုဆင်းရဲမှုဒုက္ခဒုက္ခတွေသွေးတွေချေးတွေအသက်တွေနဲ့ပြည့်စပ်ပြီးတော့မှဒီအောင်မြင်မှုတွေရလာတာပါဒါကြောင့်ဖဖို့အနေနဲ့ဒီတော်လည်းကြီးမှာပါဝင်တဲ့ပြည်သူပြည်သားတွေအကုန်လုံးကိုတာဓုခေါ်ပါတယ်
တာရုခေါ်ပါတယ်အကုန်လုံးကိုလေးစားပါတယ်တန်ဖိုးထားပါတယ်ခါရဝလည်းပြုတ်ပါတယ်ခါရဝလည်းပြုတ်ပါတယ်ဒီတော်လင်းကြီးအခုလိုအောင်မြင်လာတာဒီတော်လင်းကြီးအခုလိုအနေထားရောက်လာတာဒီဘုံတို့ပြည်သူတွေရဲ့မစုံမနစ်တဲ့ခွန်အားတွေကြောင့်ထောက်ပံ့မှုတွေကြောင့်တော်လန်မှုတွေကြောင့်အခုလိုအနေထားရောက်လာတာအခုဆိုတော်လင်းကြီးရပြီးမလောက်ဖြစ်နေပြီနောက်ဆုံးကုံကောပြောရင်နေပြီးတော့နားရောက်နေပြီအခုရန်ကုန်မှာလည်းစစ်ခွေးတွေမရှိတော့ဧရာဝတီမှာလည်းစစ်ခွေးတွေမရှိတော့ပဲခူးမှာလည်းမရှိတော့မန္တလေးမှာလည်းမရှိတော့ရက်ဆောင်မှာလည်းမရှိတော့မော်လမြိုင်မှာလည်းမရှိတော့ဟိုင်းကြီးကျွန်းမှာလည်းမရှိတော့ဧရာဝတီမှာလည်းမရှိတော့တန်လယ်မှာလည်းမရှိတော့တနင်္ဂနွေလုံးတက်တက်ဆင်အောင်ပြောင်းနေပြီရေကိုစကားနဲ့စစ်စစ်တလို့ပဲစိုးယုံလေးပဲရှိတော့တယ်မဲရောက်လိုက်စစ်တက်ထဲမှာစိုင်းဘုတ်ရဲ့မဲအောင်လိုက်ရဲ့ပဲနောက်ဆုံးကြံတော့မယ်အဲ့ဒီကြားတဲ့ကမှနော်အချင်းချင်းအမိန်မနာခံမှုတွေနဲ့မင်းပါကောင်းလဲငါပါကောင်းလဲဆိုခြေရာတွေတိုင်ပြီးတယောက်နဲ့တယောက်ပြစ်ကြခတ်ကြတက်ကြဖြတ်ကြဩဝမ်းသာစေဟာကြီးနောက်စစ်တိုင်းမှုတွေကဖယဲသည့်တွေဖြစ်သစ္စာပေါက်တွေဖြစ်စစ်ဘူကျုပ်တွေကဖယဲသည့်တွေဖြစ်သစ္စာပေါက်တွေဖြစ်နောက်ဆုံးမင်းအောင်လာရဲ့အယုံကြီးအားဆုံးအားကိုရပါဆုံးဆိုတဲ့ဒုတိယဘုရုပ်ကြီးတေးစားကြောကိုယ်တိုင်ဖယ်သည်ဖြစ်တစ္ဆာဘုတ်တွေဖြစ်ဒါကြောင့်မင်းအောင်လာစစ်တဲ့တဲမှာစစ်ခွေးတွေတကောင်နဲ့တကောင်မျက်နှာချင်းမဆိုင်ညင်လောက်အောင်ယုံကြည်မှုတွေပြိုကွဲဖယုတ်ဖယ်တွေဖြစ်တက်ဒီပြောင်းတက်ဒီကုန်းတက်ဒီပြက်ဟင်းသာကိုးဆောင်လို့ပဲဇတုသားတွေစားပြီငါသူမယုံသူငါမယုံနဲ့နောက်ဆုံးခွေယူအချင်းချင်းပြန်ကြိုက်နေတာကိုနောက်ဆုံးခွေယူချင်းချင်းပြန်ကြိုက်တော့တဲ့ပြန်ကြိုက်နေတဲ့အဆင့်ရောက်လာဖုံးလူပြည်သူတွေကဒူလီနဲ့ဟောလီဝုဒ်ရုပ်ရှင်ကကြည့်တယ်လို့နေဂျာစီလေးခွာပြီးတော့စိန်ကြကြနဲ့ကြည့်ရုံပဲအဲ့ဒီအနေထားကိုတော့ရောက်တော့မယ်အခုနေပြီးတော့ပပက်လေကိုတော့ရောက်နေကြပြီနေပြီးတော့ ਨੇ မိုင်30ပဲဝေးတော့တယ်အခုရန်ကုန်တိုင်းမှာရှိတဲ့ PDF တွေကလည်းပဲအေးမင်းတို့စစ်ကွေးတွေဘောမတွေတလန်နေမင်းတို့အိမ်ကတို့လာခောက်တော့မှာမင်းတို့ကြိုတင်ပြင်ဆင်ထားကြမင်းတို့ရင်ဆိုင်ဖို့ပြင်ထားကြအာနာသိမ့်စဉ်ခါတော့ငါတို့ပြည်စည်းငါတို့ပြည်သူတွေရဲ့အိမ်တကားကိုမင်းတို့ခောက်ခဲ့ကြတာမင်းတို့ဟောင်းဝါဟောင်းဝါလောက်ခဲ့ကြတာမင်းတို့အနိုင်ကျင့်စော်ကရုံမှာကောက်ကျစ်အောက်တန်းကြရခဲ့ကြတာဒီကနေ့တော့မင်းတို့အလှည့်လာပြီငါတို့ PDF တွေငါတို့ UG တွေကမင်းတို့အိမ်တကားကိုလာခောက်တော့မယ်ဒီကနေ့မင်းတို့အလှည့်ရောက်လာပြီမင်းတို့ပြည်သူရဲ့ဝတ်ကြွေးတွေကိုအတိုးနဲ့ကိုဆက်ရတော့မယ်မင်းတို့ပြည်သူတွေရဲ့ဝကြွေးတွေကိုအတိုးနဲ့ကိုဆက်ရတော့မယ်အရင်နဲ့မရအောင်အရင်နဲ့မရအောင်အရင်ဆိုရင်ကိုဖုံးဖုံးတို့ဒီတော်လေးကြီးကိုတိုက်เสียဘာအကြောင်းမှမရှိဘူးဖုံးတို့ပြည်သူတွေကဆယ်စားအတိုးအစတရာအတိုးအစတထောင်တို့အစတသောင်းတို့အစသိန်းအတိုးတဲ့ဒီစစ်ခွေးတွေကြီးကပြန်ယူမယ်ဒါကြောင့်စစ်ခွေးတွေမဲအောင်လိုက်ကိုယ်တိုင်နေပြီးတော့မှဂလိုင်းဖောက်ပြီးတော့ကြွက်တွင်းကိုအာနာသိမ့်ပြီးကြွက်တွင်းထဲမှာသူနေရတယ်အိတ်မပြောစားမဝင်အိတ်စည်းတွေတောက်ပြီးယူကြောင်မှုကြောင့်နေဖြစ်စိတ်တဆတွေဖြစ်နောက်ဆုံးဘယ်လိုပဲပုံသေမလဲဆိုတာဖုံးလို့ပြည်သူစောင့်ကြည့်ကြနေကြစီလေးစိန်ကြက်ကြက်နဲ့စားပြီးတော့ရုပ်ရှင်တကကြည့်တယ်လို့ဘုံတို့မကြခင်မြင်ရတော့မယ်ဆိုတာဘုံပြောကြရင်လည်း